ျွန်တော်အခုလက်ရှိကျွန်တော်အကြိုက်ဆုံးရေမွေးငါးမျိုးကြောင်းပြောသွားမှာဖြစ်ပါတယ်ဆိုတော့လက်ရှိရာသီဥတုပေါ့နော်ရာသီဥတုတော့မူတည်ပြီးတော့ကျွန်တော်အကြိုက်ဆုံးရေမွေးငါးမျိုးကြောင်းပြောသွားမှာဖြစ်ပါတယ်ဆိုတော့နံပါတ်5ကြတော့မေဆွန်မိုက်ဂျီလာရဲ့ By the Fireplace မီးပုံဘေးမှာထိုင်ရတဲ့ထိုင်နေရတဲ့ခံစားချက်မျိုးအေးနေတဲ့ရာသီဥတုမိုးရွာနေတဲ့အချိန်မှာမီးလှုံထားပြီးတော့ထွက်လာတဲ့မီးကိုနဲ့တစ်သားနဲ့နဲ့ပေါင်းထားတဲ့ပုံစံပေါ့နော်ဒီကောင်ကကြတော့အရန်နွေးထွေးတဲ့အနံ့မျိုးစပေါ့ကီဖြစ်တယ်ဝူလီဖြစ်တယ်ဒမ်နောက်တစ်ခုကကြတော့ဂျွန်ပေါ်ကော်ဒီရဲ့ The Millie Perform The Millie Perform ကြတော့ကျွန်တော်တို့ Vanilla အချိုမှဖားလာစေဒါမှမဟုတ်ငေအကောင်အဲ့လိုမျိုး Spice နဲ့ပေါင်းထားတယ်အနံ့ကဒီအောင်လဲခုံစီဖြစ်တယ်နွေးထွေးတယ်စောင်းဒီနဲ့လဲတော်တော်လေးလိုက်မှရင်မွေးတော်တော်လေးမှိုက်တယ်ဗျလီမီလီပဖာလောင်းလက်စင်းလည်းဖြစ်တယ်ပေါ့နော်ဒီကောင်တော်တော်မိုက်တယ်လီမီလီပဖာဆိုတော့နောက်ထပ်တစ်ခုကကြတော့ဘယ်ရာရွေးရင်ကောင်းမလဲဆိုတော့ပဖာမ်စ်ဒီမာလီရဲ့လေတန်လေတန်အက်စကလူးစစ်ဘာလို့အခုမရွေးသေးလဲဆိုတော့လေတန်အက်စကလူးစစ်ကတော်တော်လေးကိုဒီကောင်ထပ်ပို့ပြီးတော့ပြင်းတယ်ပေါ့နော်ပြင်းတဲ့အတွက်မိုးရဒီမှာပြင်းအောင်မိုးကြီးထိရင်အနံ့တမျိုးလေးပဲဗျအဲအကြောင်းကျွန်တော်လေတန်ကိုရွေးလိုက်မယ်ก็ลีเทนจ้ะรอตัวอ่ะဒီကောင်လဲနည်းနည်းလေးမသိမလားချိုးတယ်ချိုးရယ်ဆိုတော့အဲ့လိုအရင်ချိုးထွက်နေမှာမဟုတ်ဘူးဒီကောင်လဲဖာလာစိတ်ပါတယ်ပြီးရင်လေဗန်ဒါပန်းနဲ့ပေါင်းထားတဲ့ပုံစံမျိုးပြီးရင်ဒီကောင်ကပန်းသီးနဲ့လည်းပါသေးရဲ့ဗျာဒီကောင်ကဒီကောင်ရဲ့ကာဒမွန်ကတော်တော်လေးကိုနှွေးထွေးတယ်ဒါပါဖမ်စတီမာလီရဲ့လီเทนဒါပေမဲ့ဒီကောင်လေးကလူတိုင်းတော့မကြိုက်ဘူးเนาะကျွန်တော်ဒါကတော့ကျွန်တော်ကြိုပြောထားကဲဝဲအခုမှစဝဲတဲ့သူတွေဆိုရင်လည်းဒီကောင်အနေနဲ့အရင်ဆန်းကြည့်ကြဆိုတော့ပထမဟိုတစ်ချက်နှစ်ချက်ဆန်းရုံနဲ့တော့ဒီကောင်လေးကကြိုက်မှာမဟုတ်ဘူးဒီကောင်လေးခဏခဏရှူကြည့်ဗျကြာလို့ရှိရင်ရီမွေးရဲ့အနှစ်သာရကိုသိလာလိမ့်မယ်နောက်ထပ်တစ်ခုကနံပါတ်2ကကြတော့ Dior Sauvage ရဲ့ Elixir Dior Sauvage ထဲမှာနောက်ဆုံးထွက်ထားတဲ့ရီမွေးDior Sauvage DNA ကိုမတိမတာလေးပဲပါတယ်အဲ့တော့မှတစ်သားအနက်အများကြီးနဲ့ပေါင်းထားတဲ့အနက်ပုံစံမျိုးတော်တော်လေးကိုမိုက်တယ် unique ဖြစ်နေတော့မှာပဲအခုဒီတော့ဆိုတော့ဒီကောင်ကလူတိုင်းသုံးတယ်မှာအရင်ကမပါသေးဘူးပေါ့နော်လူတိုင်းသုံးတာတော့ဒီရို Dior Sauvage EDT EDP Parfum တွေပဲသုံးကြအများတယ် Elixir ကတော့အဓိကပြင်တော့ဈေးလည်းနည်းနည်းလေးပိုကြီးရယ်ပေါ့လေဒီကောင်ကတော်တော်လေးမိုက်တယ်သူ့ရဲ့ wood ကတော်တော်လေး quality ကောင်းတယ်လို့ပြောလို့ရတယ်ဆိုတော့ blend ဟာတော်တော်လေးလှတယ်ဒီကောင်ကနောက်ဆုံးတစ်ခုနံပါတ်1ကတော့ YSL ရဲ့ Tuxedo ဒီကောင်ဘာမှပြောစရာမလိုတဲ့ပြီးပြည့်စုံတဲ့ရီမွေးတစ်ခုပေါ့ဒီကောင်ကကြတော့ Dry Now မှာအမိုင်ဆုံးမိုးရသည်ဆောင်းရသည်အဲနွေရသည်မှာဆွတ်လို့ရတယ်ဗျာဒီကောင်က Office တွေမှာအရန်လိုက်တဲ့ရီမွေး Special Occasion မှာလည်းတော်တော်လေးဆွတ်လို့ကောင်းတယ်ပချူလေးရဲ့ drain down ကတော်တော်လေးကိုလှတယ်တော်တော်လေးကိုမိုက်တယ်ဒါပါပဲကျွန်တော်ကတော့တခုချင်းစီရောရှေရှေဝေးပြောမနေတော့ဘူးရှေဝေးပြောရင်အနည်းဆုံး15မိနစ်ကြာရပါတော့အဲ့9မျိုးတေချာပြောလို့ချင်းဆိုတော့လက်ရှိကျွန်တော်အကြိုက်ဆုံးရေမွေး9ခုကတော့အဲ့ဒါပါပဲ